ကျွန်တော်ဦးနောက်တစ်ပုဒ်ကျွန်တော်တငယ်ချင်းလေးဖြစ်တယ်ကျွန်တော်ဘီမာတစ်ချိန်လုံးရှိတယ်မောင်ခွာလိုက်မှာလို့ရေးပေးတယ်ညုံဝင်းတန်းကျွန်တော်ဦးရေးပေးခဲ့တယ်မောင်ခွာရလိုက်မှာလားဆိုတာလေးကျွန်တော်ပြောပြဒီဆက်ပေးပါမယ်ကျွန်တော်တငယ်ချင်းကကျွန်တော်နာမှာအများတိုင်းရှိတယ်အင်မတန်အားကိုးရတယ်အင်မတန်ချစ်စရာကောင်းတယ်ရှုစမ်းနာစင်ပါဗျာเยเมลาบามาลูรเวเต็มยาเรจินดาดูเรเนียชาไลออโซอากาเมลาบามาเนจามลามวยซินยอรีโลเลมาเปียงาเวมลามนาโลดูโกชองกาปองเมจินดาดูดปายเมโกตวามละอานีเอรีโกยินไซลาตวาโซโลมอมมอลาโกยมอมมอคอยาไลเคมัมมากามอมคอยาไลมาลาတင်လာရင်ပေါ်မှာအတူတူကစားမယ်ပြောပါရဲ့တော့ကွယ်ဝေးကြင်များကြကြေအောင်ဆုံးတွေလားပြောသလားချင်းရဲ့ကျင်နာသူရင်မှာသာရမစိနေရန်မနာလိုသူကိုရှောင်းကဖုံးမယ်ကျင်နာသူတို့ပိုင်းဘယ်ကိုသွားမလဲအနည်းရင်းကိုရင်ဆိုင်လာသွားဆုံးလို့မောင်မောင်လာခွေမောင်မောင်ခေါ်ရလိုက်ခဲ့မမကမောင်ခေါ်ရလိုက်မလားBanko ye lek mala mamma ga Banko ye lek mala mamma ga Banko ye lek mala Nibiru la mamaလူတွေတိမ်များတဲ့ကျင်နာသူတွေနေရရှာလိုက်အောင်သောအကပြန်လာမမနေကြမလားဝေစီရရလို့လေးမပြန်ငါဝဲမလားမမကမောင်ခေါ်ရလက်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 မလားမမကမောင်ခေါ်ရလိုက်မလားမမကမောင်ခေါ်ရလိုက်မလားမမကမောင်ခေါ်ရလိုက်